Hello, ဝါလုံးမင်္ဂလာပါ။ဘူဝမချန်ကနေကြိုဆိုပါရစေ။နီးပြားသည့်ရောက်လာတဲ့ Manchester United ကလာမယ့်ဇန်နဝါရီအပြောင်းရွှေ့မှာဒီနီးပြားရဲ့နီးစနစ်နဲ့အံဝင်ခွင့်ကြဖြစ်ပြီးတော့အသင်းမှာမရှိသေးတဲ့အားနည်းနေတဲ့နေရာတွေကိုအစားထိုးပေးဖို့တတိယနေ့ကျွန်တော်တောက်လျှောက်ထွက်နေတယ်။ဆိုတော့ထုံးစံတိုင်းပဲအမူရင်ရောက်လာပြီဆိုတဲ့အခါကျတော့ဇန်နဝါရီပြောင်းရွှေ့မှာကစားမအပြောင်းရွှေ့တဲ့တင်းနေနဲ့ပတ်သက်ပြီးတော့ဒါကြောင့်ထပ်ပြီးတော့ထွက်လာသေးတာပေါ့ဗျာ။ဒီထဲမှာမှကျွန်တော်လက်ရှိအမူရင်မရောက်ခင်ကတည်းကပေါ့နော်ပြီးခဲ့တဲ့နေရာဒီအပြောင်းရွှေ့ကတည်းကManchester United နဲ့တောက်လျှောက်ဆိုသူတို့တင်းထွက်နေတဲ့ကစားမတစ်ယောက်ကျွန်တော်တို့ရှိတယ်။ဒါဟာလက်ရှိဘုံမောက်အသင်းရဲ့ဘယ်နောက်ခံကစားမဖြစ်သူကျွန်တော်ကဒီ Milo Kakas ပါ။ဒီကစားမက Hungary လက်ရွေးစင်ကစားမလေးဖြစ်တယ်။အသက်ကလည်းတော်တော်ငယ်သေးပြီးတော့ဘယ်နောက်ခံကစားမတစ်ယောက်ပါ။ဆိုတော့လက်ရှိ Luke Shaw တို့ Malaysia တို့ injury ပြဿနာတွေပါတွေပြန်ကောင်းပြီးတော့အသင်းနဲ့လေ့ကျင့်ငယ်တွေပါတွေပြန်ဆင်းနေပြီပေါ့နော်။ဒါပေမဲ့ဒီကစားမနှစ်ယောက်ကဘယ်အချိန်တန်ရာပြန်ရမလဲဆိုတာမျိုးကျွန်တော်မခံမှန်းနိုင်ဘူး။မလာစီယာဆိုလို့ရှိရင်ကျွန်တော်တို့က18လကျော်ကြာတိမန်ချက်စတာယူနိုက်တက်အတွက်သူကစားပေးလို့မရခဲ့တာဒဏ်ရာပြဿနာကြောင့်လူချောဆိုလို့ရှိရင်လည်းအင်္ဂလန်အတွက်ကျတော့ကောင်းပြီးတော့မန်ချက်စတာယူနိုက်တက်အတွက်ကျတော့ဘလူးမန်သူကနော်ကျွန်တော်တို့ကမတ်တက်တောင်မှကောင်းကောင်းရက်လို့မရတဲ့အနေအထားမျိုးတွေကျွန်တော်တို့တွေ့နေရတယ်။ဆိုတော့ဒီကစားမနှစ်ယောက်စလုံးကဟိုဘယ်လိုပြောမလို့အသင်းမှာအားကိုးလို့ရမယ့်အနေအထားမှာကျွန်တော်မရှိဘူး။ဒီတော့ယူနိုက်တက်ဘက်ကပေါ့နော်ကျွန်တော်ဒီအစားထိုးဖို့ကြိုးပမ်းနေတဲ့ဘယ်နောက်ခံလူနေရဲ့နေရာမှာဒီမီလိုကာကက်စတို့ဘာလို့ပါပါလာတာသူတို့မြေနှစ်ယောက်ရှိပါတယ်ကျွန်တော်တို့ဒီဘယ်နောက်ခံလူနေရာကိုအစားထိုးဖို့နဲ့ပတ်သက်ပြီးတော့တင်းထွက်တာနံပါတ်1ကလက်ရှိမီလိုကာကက်စ်ပေါ့ဗျာဒီကစားမလေးကဟိုဘယ်နောက်ခံလူတွေမကဘူးသူကဒီဝင်းဘက်စ်အဖြစ်ပါသူကစားနိုင်စွမ်းရှိတယ်ဆိုတော့343နဲ့ကစားဖို့ရှိတဲ့ကျွန်တော်တို့ဒီအမ်ဘိုရင်ရဲ့လူစရင်းမှာအများကြီးအဆင်ပြေလာနိုင်ချေရှိတာဒီတွဲကြောင့်ပေါ့နော်ဈေးလည်းအများကြီးမကြီးနိုင်တဲ့ဒီကစားမကိုကျွန်တော်တောက်လျှောက်တင်းနေထွက်တာပဲဒါပေမဲ့လည်းလို့အသင်းမှာခေါ်ဖို့လည်းလွယ်တယ်ကုန်ကြစိတ်လည်းအရင်မများဘူးဆိုတဲ့ player တယောက်ရှိနေတယ်။ဒါကလည်းရှိဘင်ဖီကာမှာကစားနေတဲ့ Manchester United ကနေ Everton ခန်းရဲ့လက်အောက်မှာလက်လွတ်လိုက်တဲ့ဘယ်အစွန်ကစားမဖြစ်သူကျွန်တော်က Alvaro Fernandez ဒီကစားမလေးက Granada မှာလည်းမ Granada မှာလည်းတွားပြီးတော့ United ကနေအငှားတွားကစားဘူးတယ်။လက်ရှိဘင်ဖီကာကိုလည်းကျွန်တော်ကအပြည့်အစုံရောင်းချလိုက်ပြီးတော့ပြန်လည်ခေါ်ယူခွင့်စာချုပ်ကျွန်တော်ထည့်ထားတယ်ဆိုတော့ကျွန်တော်တို့အနေနဲ့2028ခုနှစ်အတော်တွင်ထင်ပါတယ်ပြန်ခေါ်မယ်ဆိုလို့ရှိရင်14တန်းလောက်နဲ့ကျွန်တော်ရမယ်တခြားအသင်းတွေကခေါ်ကြရင်ပေါင်တန်း40နဲ့သူတို့ခေါ်ရမယ်ပေါ့ဆိုတော့အသင်းတွေကအားသာချက်တွေကျွန်တော်ရှိနေပါတယ်ဆိုတော့အစွန်ကစားမနေရာမှာဆိုလို့ရှိရင်လက်ရှိဘင်ဖီကာမှာလည်းသူခြေသွမ်းပြနေတယ်ဆိုတော့ဝင်းဘက်စ်အဖြစ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းလာနေတဲ့ player မျိုးဖြစ်လို့ကျွန်တော်မြင်ထားကြတယ်ဒါကြောင့်ဒီ Everton Fernandez နဲ့ Milo Kakas က Manchester United ရဲ့ဘယ်အစွန်နေရာတွေမှာအစားထိုးဖို့အတွက်တောက်လျှောက်တင်းထွက်နေတယ်လို့ကျွန်တော်ရယူဆတယ်ဆိုတော့ Milo Kakas ကတော့ Premier League ပွဲတွေကစားနေပြီအတွေ့အကြုံတွေလည်းသူရှိနေပြီနိုင်ငံလည်းရွေးစဉ်အတွေ့အကြုံတွေလည်းသူရှိနေပြီဘုံပေါင်းနဲ့လည်းသူအတွေ့အကြုံတွေသူရှိနေပြီပေါ့ဟိုတနေ့ကဘယ်လိုပြောမလို့ Manchester City ကိုသူတို့ 2-1 နဲ့လာမသူ 9-0 ကဆိုလို့ရင်ဘုံပေါင်းရဲ့နှစ်ဂိုးစလုံးကိုဒီကောင်လေးကဖန်တီးပေးခဲ့တာအန်ဒါမျိုးပေါ့ဒါကြောင့်ပေါ့နော်ပို့ပြီးတော့တင်းထွက်လာတာက Okay Milo Kakas ကတော့အတွေ့အကြုံရှိတယ် Premier League မှာကစားနေပြီဆိုတော့ပို့ပြီးတော့မြော်လင်းချက်အာမခံချက်ရှိတယ်လို့ကျွန်တော်ပြောလို့ရတယ်အဆင်ပြေဖို့အတွက်အဲကြောင့်ဒီကစားမကဒါချောက်တင်းနေကျွန်တော်ထွက်လာတာကျွန်တော်ကတော့လက်ရှိဒီချိန်မှာဇန်နဝါရီပြောင်းရွှေ့မှာအသင်းဘက်ကအပြောင်းရွှေ့တွေသူလုတ်ပေးပါမလားပေါ့ကျွန်တော်ကတော့သိမသေးကြသေးဘူးဘာဖြစ်လဲဆိုတော့ United ကဇန်နဝါရီပြောင်းရွှေ့မှာအလုတ်လုတ်တာမရှိပါဘူးတကယ်လို့ကျွန်တော်အနေနဲ့ဇန်နဝါရီပြောင်းရွှေ့မှာခေါ်တယ်ဆိုရင်လည်းပဲအငှားနဲ့ကလွဲရင်မခေါ်ကြဘူးဗျာဒီလားပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့တွေကျွန်တော်ကြည့်ကြည့်ပါလားဇန်နဝါရီပြောင်းရွှေ့မှာကျွန်တော်အလုတ်လုတ်တယ်ဆိုရင်တော့မှအလုံးစုံသုံးမဲ့အပြောင်းရွှေ့ကြီးဒီနှစ်တန်းသုံးတန်းပဲ။ဘာလို့လဲဆိုတော့အကုန်လုံးကိုကျွန်တော်အငှားနဲ့ခေါ်လို့ပဲ။ကြည့်တယ်မလား။နောက်တော့ဒီ Ineos တို့ဘာလို့ရဲ့လက်အောက်မှာတော့သူတို့ကရှင်းရှင်းလေးရဲ့သူတို့ရဲ့အလုံးလုံးမဲ့ကာလာဒီ၊နွေရာဒီအပြောင်းရွှေ့ဇန်နဝါရီပြောင်းရွှေ့မှာအလုံးလုံးဖို့မရှိဘူး။နွေရာဒီပြောင်းရွှေ့မှာပဲအချိန်မီကျွန်တော်ပြင်ဆင်ရမယ်ဆိုတဲ့ပုံစံမျိုး။ဒါပေမဲ့လို့အခုကနီးပြသူတို့ပြောင်းထားတယ်။နီးပြပြောင်းထားတယ်ဆိုတဲ့အခါကျတော့ပြီးခဲ့တဲ့နွေရာဒီအပြောင်းရွှေ့မှာသူတို့နော်ကျွန်တော်အာသွန်ခွန်ဆိုင်လုတ်ခဲ့တဲ့ transfer တွေဘာတွေကလိုအပ်ချက်တွေဘာတွေရှိကောင်းရှိတာတော့မှာအမိုရင်းရဲ့လက်အောက်မှာဆိုလို့ရှိရင်တနည်းအားနှစ်နည်းအားမဖြစ်မနေကျွန်တော်ဇန်နဝါရီမှာအစားထိုးကိုထိုးရမယ့်အခြေအနေမျိုးတွေတွေ့ကောင်းတွေ့လာနိုင်တယ်။ဒီလိုအနေအထားမျိုးတွေမှာဇန်နဝါရီမှာအစားထိုးကောင်းနဲ့ထိုးရနိုင်တယ်။ဒါကြောင့်ပေါ့နော်အခြေအနေအများစု United ကဇန်နဝါရီမှာတော့အလုပ်လုပ်လို့မရှိဘူး။ဒါပေမဲ့နီးပြအမိုရင်းရောက်လာတဲ့ဆိုတော့လိုအပ်ချက်ရှိတယ်ဆိုတော့မဖြစ်မနေနေရာတွေကိုအစားထိုးကောင်းထိုးရနိုင်တယ်။အခုလောလောဆယ်အသင်းမှာတကယ်လို့343နဲ့သူကစားခြင်းနဲ့ဆိုလို့ရှိရင်အသင်းမှာ wing back စစ်စစ်တွေကျွန်တော်မှာမရှိဘူး။ဒါတွေကလိုအပ်ချက်ကြီးမားလာတဲ့နေရာတွေပဲဝင်းဘက်ဆိုလို့ရှင်ချူချူကြရဘသူမှန်ကိုမရှိတာအခုချိန်မှာ right wing back မှာဆိုလို့ရှင်ကျွန်တော်ဒါလိုတို့မစတာဘီတို့မျော်လင်းလို့ရာကောင်းရနိုင်သေးတယ် left wing back မှာဆိုလို့ရှင်ဘလူးမှန်ကိုကျွန်တော်အဆင်မပြေတာဒါကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်အသင်းဘက်ကဇန်နဝါရီမှာ Milo Kakas ခေါ်ဖို့အတွက်ဖြစ်လာနိုင်ကြောင်းရှိတယ်ကျွန်တော်ကဇန်နဝါရီမှာခေါ်နိုင်လိမ့်မယ်လို့တော့မထင်ပါဘူး Milo Kakas တို့ဘာလို့
နွေရာသီမှာဆိုလို့ရှိရင်တော့မျှော်လင့်လို့ရအောင်ရနိုင်တယ်ဆိုတော့ဘုံမောက်ကလည်းပေါ့နော်ကျွန်တော်ဂျားကာလာကြီးမှာလက်လွတ်ပါမလားလွယ်လွယ်ကူကူနဲ့မထင်ဘူးပြတိုးတော်လည်းပဲယူနိုက်တက်ကတော့မီလိုခက်ကက်စ်တမမို့ဆိုလို့ရှိရင်ကျွန်တော်သာဘီဖီကာရဲ့အယ်ဘာရိုဖန်နက်စ်ဒီကစားမနှစ်ယောက်ကိုအစားထိုးဖို့အတွက်ကျွန်တော်သာစိတ်အားထက်သန်နေတယ်တကယ်ခေါ်နိုင်မလားကျွန်တော်ကိုကြည့်ရတော့မယ်ဆိုတော့အန်မိုရင်းရဲ့လက်အောက်မှာပထမဆုံးခေါ်နိုင်မယ့်ကစားမကဘယ်သူမျက်ဖြစ်လာမလဲပေါ့ဗျာကျွန်တော်သာစောင့်ကြည့်ရတော့မယ်ဆိုကြည့်ကြည့်ပါပြီညီကူများလုံးကိုချစ်သူများကြီးတို့ပါလေ